တနင်္လာနေ့တိုင်းဒေတာကြီးကျွန်းစုမြို့နယ်မင်းကုတ်ကျေးရွာရှိပြည်သူ့စစ်ဒေတာအခေါ်ပြူစော်တီစကန်ကိုဝင်ရောက်စီးနင်းခဲ့တယ်လို့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တာဝန်ရှိသူတွေကတလွင်တိုင်းကိုပြောပါတယ်။ပြူစော်တီအင်အား20နီးပါးတပ်ဆွဲနေထိုင်နေတဲ့အဲ့ဒီစကန်ကိုပြီးခဲ့တဲ့အောက်တိုဘာလ24ရက်နေ့ညပိုင်းမှာတနင်္လာနေ့ပါကာဖအရေးပြောက်ကြားတပ်ဖွဲ့ပလောပါကာဖနဲ့ကျွန်းစုပါကာဖပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်စီးနင်းခဲ့တာပါ။အဲ့ဒီစီးနင်းမှုအတွင်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပြီးနောက်ပြူစော်တီအဖွဲ့တွေစကန်းစွန်ကွာထွက်ပြေးသွားတဲ့အတွက်ထိခိုက်မှုအသေးစိတ်မသိရဘူးလို့ဆိုပါတယ်ပြူစော်တီစကန်းစီးနင်းခံရတဲ့အတွက်အောက်တိုဘာလ25ရက်နေ့ကဗိမ့်မြို့ကနေစစ်ကူလာတဲ့စစ်ကား3စီးကိုတောင်ပို့ကျေးရွာတရားနီးမှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကထပ်မံမိုင်းဆွဲတိုက်ခိုက်ခဲ့တာပါမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်စစ်ကားတစ်စီးပြက်စီးပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်သေးဆုံးတာတွေရှိပေမဲ့အရေးအတွက်အတိအကျဆက်လက်ဆုံဆန်းနေတယ်လို့တနင်္လာနေ့မြို့နယ်ပါကဖတာဝန်ရှိသူတဦးရဲ့ပြောဆိုချက်အရသိရပါတယ်။တဆက်တည်းအဲ့ဒီနေ့မှာနေ့လယ်7နာရီအချိန်ခန့်ကလည်းတနင်္လာနေ့မြို့နယ်ချောင်းညီကိုကျေးရွာအနီးမှာစစ်ကောင်စီအမှတ်306အမြောက်တပ်ရဲ့အင်အား10ဦးလိုက်ပါလာတဲ့ကားတစ်စီးကိုထပ်မံချုံခိုးတိုက်ခိုက်ခဲ့တာပါ။တော်လိုင်းအင်အားစုတွေကလာမဲ့ပွင်လင်းရာဒီကစပြီးတနင်္လာနေ့တိုင်းအတွင်းမှာပြင်းထန်တဲ့စစ်ဆင်ရေးတွေကြောင့်တိုက်ပွဲတွေပြင်းထန်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့အထူးသတိထားသွားလာကြဖို့တိုက်တွန်းထားပါတယ်